အမေရိကန်နိုင်ငံရဲ့လူဖြူရာရှိတယောက်ကလူမဲအမျိုးသားတယောက်ရဲ့လက်ဘင်းကိုဒူးနဲ့ဖိပြီးပြင်းပြထန်ထန်ချုပ်ကိုင်ဖမ်းဆီးခဲ့ပြီးတဲ့နောက်မှာလူမဲအမျိုးသားဆေးုံမှတည်ဆုံသွားခဲ့ပါတယ်။ဒီဖြစ်ပျက်ကြောင်းအမေရိကန်ရဲတပ်ဖွဲ့ဝင်တွေကလူမဲတွေပေါ်အင်အားလုံးကျုံတုံးနေသလားဆိုရဲမိကုန်တွေလည်းထပ်မံထွက်ပေါ်လာခဲ့ပြန်ပါတယ်။ဒီဖြစ်ပျက်ကိုရိုက်ထားတဲ့ဗီဒီယိုသာအခုလိုလူမှုမီဒီယာတွေမှာပြတ်မသွားဘူးဆိုရင်လူတွေဒီလိုအာရုံစိုက်ဆီရဖြစ်လာပါမလား။ဒါမျိုးကတခါတည်းဖြစ်ခဲ့တာမဟုတ်ဘူးလို့ပြောတဲ့ VOE သတင်းတော် Jesse Simon Oni ရဲ့သတင်းလွှာကိုပြောပြပါမယ်။လူမျိုးနဲ့လူမဲမျိုးသားတွေကြာအခုလိုဖြစ်ပွားခဲ့တာကိုရိုက်ခူးထားတဲ့ဗီဒီယိုတွေလူမှုမီဒီယာတွေမှာတွေ့ကြရတော့တနိုင်ငံလုံးအတိုင်းအတာနဲ့တရားမျှတမှုကိုတောင်းဆိုလာခဲ့ကြပါတယ်။တလောလီကတွေမှာဖြစ်ခဲ့တဲ့ဖြစ်အားတစ်ခုစလုံးမှာလူမဲတအူးတည်ဆုံးခဲ့တာပါ။လူမျိုးရေးခွဲခြားစိတ်တွေရှိနေတာကိုဒီလိုပုံပြတွေးမှလူတွေလက်ခံကြမှာလားလို့လဲအမောက်ကအန်ဒရီဂလတ်စပီကဘေးကိုထုတ်လိုက်ပါတယ်။ Do black people need to get harassed doing mundane things in order လူမျိုးရေးခွဲခြားစိတ်ရှိတာတကယ်ပါလို့လူတွေပြောတာကိုအရင်ဘလောက်ထိလူမဲတွေအနိုင်ကျင့်ခံရဖို့ရှိနေသလဲ။ရဲတွေက African American လူမဲတွေအပေါ်အကြမ်းဖက်နေတာကိုသက်သေပြဖို့ဒီလိုပုံတွေအမြဲပဲလိုအပ်နေမှာလား။လို့ဘေးကိုထုတ်လိုက်ပါတယ်။ပကြတဲ့ကိစ္စဖြစ်တဲ့အဖြစ်တွေတဲ့လူပြူရဲတဲ့လူမဲအမျိုးသားတို့ကဒါကစားဖြစ်တာတခုနဲ့လမ်းပေါ်ပြေးပြီးလေ့ကျင့်ခန်းလုပ်နေတဲ့လူမဲအမျိုးသားကိုလူပြူသားအဖကတနက်နေ့ပြစ်တတ်တာတခုလည်းပါပါတယ်။ရဲတဲ့ဖြစ်ခဲ့တာကမီနီဆိုတာပြည်နယ်မှာပါ။လူမဲအမျိုးသားကတောင်းပန်နေတဲ့ကြားကလူပြူရဲရာရှိက9မိနစ်ကြော်ကြော်ကြာသူ့လက်ဘေးကိုဒူးနဲ့ဖိထောက်ပြီးချောင်းထားလိုက်ပါ။အသက်ရှူကြတဲ့ဆိုပြီးတောင်းပန်နေတာပါ။ဘေးကကြည့်တဲ့သူကလည်းနှကောင်းမှသွေးတွေထွက်နေပြီလို့လမ်းပြောပါရတယ်။သိပ်မကြခင်မှာပဲအသက်46နှစ်အရွယ်ရှိတဲ့ George Floyd တယောက်ကွယ်လွန်သွားခဲ့ရတာပါ။ George Floyd နဲ့ခင်မင်းတဲ့ Tiffany Goldfield ကဗီဒီယိုရိုက်ထားတဲ့သူကိုကျေးဇူးတင်နေမိပါတယ်။ It completely swept under the rug and made swear he was ယုံရင်ကြမ်းတမ်းပြီးစိတ်ယူပေါက်နေတဲ့ဒီလူမဲကိုတုံ့ပြန်ရလို့ဒီလိုဖြစ်ရတာလို့သူတို့ကချိန်ပြီးပြောကြမှာ။ဒီလိုပဲဖုံးပယ်ထားမှာ။ကျမနဲ့ flight တိတာကြာလာပါပြီ။ဒါမျိုးသူမလုပ်တတ်ပါဘူး။ February လာတော့ကအမှုမှာတော့လူဖြူသားဖာနှစ်ယောက်ဘာလုပ်ခဲ့တယ်လဲဆိုတာကိုဖုန်းကင်မရာနဲ့မှတ်တမ်းတင်ထားနိုင်ခဲ့ပါတယ်။အလေးတုတ်တဲ့သကိုးဆိုပြီးလက်ချင်ကလုံရင်ပြေးနေတဲ့လူမဲမျိုးသား Armand Aubrey နောက်ကိုသားဖာနှစ်ယောက်ကားနဲ့လိုက်ခဲ့ကြတာပါ။နောက်တော့ Armand Aubrey တယောက်တနက်ပြစ်ခံရပြီးတည်သွားခဲ့ပါတယ်။သားဖာနှစ်ယောက်လည်းအခုလူသားမှုနဲ့တရားစွဲခံထားရပါပြီ။နောက်ဆုံးတစ်ခုကတော့နေရုံမျိုးဗဟိုပန်းချန်တဲ့ကဗီဒီယိုပါအရင်တစ်ခုလိုအချမ်းဖတ်တာမျိုးတော့မဟုတ်ပါဘူးလူပြူမျိုးသမီးကလူမဲတယောက်အကြောင်းရဲကိုတိုက်နေတဲ့ဗီဒီယိုပါသူပန်းချန်တဲ့ခွေးကြောင်းတာခွေးကိုလက်ပတ်ပတ်မထားလို့စီးကတ်နဲ့မကြည့်ဘူးလို့လူမဲမျိုးသားကပြောမိလိုက်လို့ပါဒီတော့လူပြူမျိုးသမီးက There is an African American man in Central Park He is recording me ကျမကလူမဲတယောက်ဒုက္ခပေးနေပါတယ်ရဲတွေချက်ချင်းလွတ်ပေးပါလို့ပြောနေတာပါဒီဖြစ်ပျက်တွေအားလုံးကလူမျိုးခွဲခြားမှုနဲ့ပတ်သက်ပြီးဆွေးနွေးစရာတွေဖြစ်လာခဲ့တယ်လို့ကန့်ကွက်ဆန္ဒပြပွဲတွေလည်းပေါ်လာခဲ့ပါတယ်။ရှေ့တွေတယောက်ကတော့ There's been a long standing history of black and white officers လူမဲနဲ့လူမဲကိုတတ်တဲ့လူမျိုးရာရှိတွေအကြားအတော်ရှည်လျားတဲ့သမိုင်းကြောင်းကရှိနေတယ်။ဒီတစ်ခေါက်ကတော့ဗီဒီယိုနဲ့ဆိုတော့လူတွေကိုအတော်ထိတ်လန့်တုံ့လုံသွားစေခဲ့ပါတယ်။လူပြူရဲကြောင့်တည်သွားရတဲ့ flight ကိစ္စမှာတော့ internet နဲ့ပြန်နေသွားပြီးခဲ့ကနိုင်ငံရေးသမားတွေ celebrities တွေနဲ့တရားဥပဒေစိုးမိုးရေးအရာရှိတွေနဲ့အလွာပေါင်းစုံကရှုတ်ချကြပါတယ်။ American နိုင်ငံရဲ့လူမျိုးရေးခွဲခြားမှုရှိမရှိဆွေးနွေးရင်းခုန်နေတာနဲ့အဲ့ဒီ video လူမှုမီဒီယာတွေမှာပြန့်နေနေတော့မှာပဲအမှုရဲပါတဲ့ရဲအရာရှိလေးယောက်စလုံးကိုရဲတပ်ဖွဲ့ကထုတ်ပယ်ခဲ့ပါတယ်။တယောက်ကတော့တရားစွဲဆိုခံရပြီဖြစ်ပါတယ်ခင်ဗျ။ကျွန်တော်ရဲမထုံပါ They're real good.